အားလုံးပဲမင်္ဂလာပါရှင်ကိုရဟောချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျမတို့ရဲ့ချန်နယ်ကနေခုနှစ်ရဲ့တာသမီများအတွက်2022ခုနှစ်တနစ်စာပေတင်ဟော့စတန်ကိုဆရာဟိန်းတင့်စောရဲ့ဟော့စတန်ကနေတင်ဆက်ပေးတော့မှာဖြစ်ပါတယ်2022ခုနှစ်အတွင်းတနင်္လာသားသမီးများအတွက်စာနာမဲ့ကြာတော့နမိတ်တွေကနေပြီးတော့ခွက်ဖလားကုလုံးရဲ့ကျေးပွင့်လေးတွေရဲ့ရေရွေရဲ့ဖျားကျနေတဲ့ခွက်
ကိုပိုင်စီးပွားရေးလုပ်ငန်းများလွန်စွာအကျိုးပေးအောင်မြင်ပါလိမ့်မယ်။သင့်ရဲ့စီးပွားရေးကြောင့်ငွေကြေးများဝင်လာမစွတ်တဲ့တက်ဖြစ်နေပါလိမ့်မယ်။ကာလကြာရှည်ထင့်ငွန်နေတဲ့လုပ်ငန်းများငွေကြေးများပြန်လည်အဆင်ပြေလာပါလိမ့်မယ်။အကောင့်အထည်ဖော်ဆောင်နိုင်ပြီးတော့စည်ရင်းစရာနဲ့ပတ်သက်တဲ့တည်တည်ချာချာစစ်စစ်လုပ်ဆောင်ရပါလိမ့်မယ်။ငွေကြေးကွာဟမှုကြောင့်စိတ်ညစ်စရာ၊စိတ်ရှုပ်စရာ၊စိတ်ပျက်စရာတွေလည်းတစ်ခုပြီးတစ်ခုဖြစ်တတ်ပါတယ်။သင်တို့ရဲ့လုပ်ငန်းဆောင်တာတွေစ조사အထောက်နေတဲ့ကိစ္စတွေဟာအစပိုင်းမှာတော့မြင်းများလောက်ခက်ခဲနေပါစေ။နောက်ဆုံးမှာအောင်မြင်မှုပန်းတိုင်ကိုစုပ်ကင်ပြီးတော့ရမယ့်အနှစ်ဖြစ်ပါတယ်။ဒါကြောင့်လွယ်လွယ်နဲ့နောက်ဆုံးတင်ပါဘူး။မိမိပိုင်ဆိုင်ထားတဲ့ပစ္စည်းအဟောင်းများပြန်ထွက်သွားပြီးတော့ပစ္စည်းတစ်များဝင်လာပါလိမ့်မယ်။ဒီနှစ်ပိုင်းမှာအတက်နိုင်ဆုံးအခက်ခဲတွေကိုသိခံနိုင်လေးလေးအနစ်နာခံနိုင်လေးလေးပို့ပြီးတော့အောင်မြင်လေးလေးဖြစ်မယ့်အနှစ်ဖြစ်ပါတယ်။ဘဝခီးတုတ်တက်လေးလေးဖြစ်ပြီးသူတစ်ပါးတို့နဲ့ပူတွဲပေါင်းဆက်ပြီးလုပ်ကင်တာထက်မိမိကိုယ်ပိုင်လုပ်ချင်းကပို့ပြီးတော့အကျိုးပေးပြီးတော့အကျိုးမြတ်ရရှိပါလိမ့်မယ်။မိမိမြုံနှံထားတဲ့ငွေကြေးအကျိုးမြတ်တွေရရှိတာကြောင့်အဲ့ဒီငွေတွေကိုမိသားစုအတွက်သုံးချရပါလိမ့်မယ်။အကျိုးပေးရတဲ့လုပ်ငန်းများကတော့တာရော်နမိတ်အိယရေတန့်လုပ်ငန်းများ၊ရေချောင်းခီးသွားလုပ်ငန်းများ၊ပြပ ACC လုပ်ငန်းများ၊စက်ချုပ်ဆိုင်၊ပုံနေတိုင်း၊မိတူဆိုင်၊ဓာတ်ပုံဆိုင်၊နိုင်ငံခြားသင်္ဘောသားများ၊လျှက်စစ်ပစ္စည်းဆိုင်များလုံငန်းများအထူးအကျိုးပေးပြီးတော့အောင်မြင်မှုများရရှိပါလိမ့်မယ်။အထူးသတိထားရမှာတွေကတော့တင့်ရဲ့မာမာနာထောက်လွှမ်းခြင်းပါပဲ။တင့်ရဲ့မာမာနာထောက်လွှမ်းခြင်းကြောင့်ဆက်ရည်အဆင်မပြေမှုတွေဖြစ်တတ်ပါတယ်။ဆွေမျိုးသားချင်းညီကိုရင်းတွေနဲ့လည်းမခုံမပြောဖြစ်သွားတတ်ပါတယ်။မိဘအကြီးအကဲတွေကိုရုတ်တရက်စိတ်လိုက်မှန်ပါစော်ကားပြောဆိုတတ်မိတတ်ပါတယ်။ဒါကြောင့်အထူးသတိထားသင့်ပါတယ်။ဆက်ဆံရေးကောင်းမွန်အောင်ပြုမှုပြောဆိုနေထိုင်သင့်ပါတယ်။အချီးရေးအိမ်ဆောင်ရေးမှာတော့ပြည့်ရသူတွေဟာချစ်သူဝိုင်းဝိုင်းလည်နေပြီးတော့လွန်စွာမျက်နှာပွင့်လန်းနေပါလိမ့်မယ်။စိတ်ကူးထားတဲ့ချစ်သူကိုရရှိပြီးအိမ်အောင်တဲ့များဟာမိမိအိမ်အောင်ဘေးရဲ့စီးပွားရေးတိုးတက်မှုကြောင့်လွန်စွာစိတ်ချမ်းသာရတဲ့နှစ်ဖြစ်ပါတယ်။တသည်းရင်သွေးရတနာရစေဖို့ကြံ့ကြံ့မှုတွေရှိနေပါလိမ့်မယ်။ရိုးရိုးလေးနဲ့ကလေးမရနိုင်တာကြောင့်ဆေးရုံစည်းကမ်းပြရတဲ့ကုသရတဲ့အခြေအနေတွေရှိတတ်ပါတယ်။ရဝဲမှာကြွေးကွနေတဲ့မိသားစုဝင်တွေရဲ့ဒရင်ကောင်းတွေကိုလည်းကြားရတတ်ပါတယ်။အဆက်အသွယ်တွေလည်းရရှိလာပါလိမ့်မယ်။မန်တက်နေတဲ့အယောက်ကြားမန်တက်နေတဲ့မိမကြောင့်အိမ်အောင်ရေးတွေမှာပြဿနာတွေများနေတတ်ပါတယ်။တင်းနှင်းတွေသာဒီများအတွက်အကျိုးပေးတဲ့အယောက်မှာအနီရောင်ပန်းရောင်ခရမ်းရောင်အဝါရောင်နဲ့အညိုရောင်တွေပဲဖြစ်ပါတယ်။အရေးကြီးတဲ့လုပ်ငန်းဆောင်တာတွေစာမက်တဲ့အချိန်မှာအဲ့ဒီအယောက်တွေကိုဝတ်ဆင်ပြီးတော့ဒီအယောက်ပါတဲ့ပစ္စည်းအသုံးဆောင်တွေကိုပဲဆောင်သွားခြင်းကိုပြုလုပ်နိုင်ပါတယ်။အကျိုးပေးတဲ့နံပါတ်မှာဒီနှစ်အတွင်း၄ခန်းနဲ့၉ခန်းဖြစ်ပြီးဒုတိယကံကောင်းစေတဲ့ခန်းဟာ22နဲ့29ပဲဖြစ်ပါတယ်။မိမိရဲ့အလုတ်ကန်အကျန်စီကြီးကြီးမားမားဆောင်ရွက်တဲ့အချင်းခါမျိုးမှာဆိုရင်ထိုရက်တွေကိုပြုလုပ်ပါကအထူးပင်အောင်မြင်မှုရရှိပါလိမ့်မယ်။တင့်ရက်အတွက်ကံကောင်းစေတဲ့အဆောင်နဲ့ရည်ရည်ရာကတော့ရတနာတွေရဆိုရင်ညကြောက်ပရံများပဲဖြစ်ပါတယ်။ထိုရတနာတွေကိုဝတ်ဆင်ပါကထူးထူးခြားခြားပွင့်လန်းမှုများရရှိပါလိမ့်မယ်။အဘဘုံမင်းခေါင်ကိုမိုးရင်ကားနဲ့ဘူးကြီးကျော်လူတန်းပြီးလူရဆုကိုဆုတောင်းပါဆုတောင်းပြေဝပါလိမ့်မယ်။ကံပွင့်လက်ပွင့်စေဖို့ရအတွက်မိမျိုးပန်းတို့မဟုတ်ပြင်းမညွတ်ငါညွတ်ကိုဖះကိုကလူပူဇော်ပြီးပါပေါက်စီကိုမကြခဏဖះကိုလူပြီးပါထူရတနာကိုအကြောင်းအကြီးငယ်ကိစ္စတိုင်းပြုလုပ်နိုင်ပါတယ်ရောင်းချင်တဲ့ပစ္စည်းကိုမြန်မြန်ရောင်းထွက်စေဖို့ရအတွက်ပြင်းတော်သိ17ညနဲ့17ချက်ရိုက်ပါမြန်မြန်ရောင်းထွက်မြန်မြန်ရောင်းထွက်ဖို့ပြောဆိုပြီးတော့ရရပါမယ်ဆက်လက်ပြီး2021ခုနှစ်အတွင်းတင်းလာသမီးများအတွက်စားရောက်လာတဲ့တာရောနမိတ်တွေကတော့အပန်းထက်ထားတဲ့ခွက်ပြင်းရင်မှာခွက်ဆယ်လုံးဓာပြင်းမရဖြစ်ပါတယ်ဒါကတော့တင်းညာသတ္တမီတွေဟာယခု2021ခုနှစ်အတွင်းပညာရေးနဲ့ပတ်သက်ပြီးတော့အထူးကံကောင်းနေပါလိမ့်မယ်။ကြိုးစားပြီးသင်ယူနေတဲ့အတတ်ပညာကနေပြီးတော့လွန်စွာအကျိုးပေးပါလိမ့်မယ်။ဘီရင်မနမိတ်ကသင်ရဲ့မိသားစုစီးပွားရေးမှာတိတိတတ်တာတုထက်အောင်မြင်လာပါလိမ့်မယ်။မိသားစုအတွင်းကွဲကွာနေတဲ့မိသားစုဝင်များနဲ့ပြန်လည်ဆုံတွေ့ရတတ်ပါတယ်။ကောင်းမွန်တဲ့စိတ်ထားဖြူစင်တဲ့ရဲဘော်ရဲဘက်စိတ်ရှိတဲ့မိသားစုများကြောင့်မို့စိတ်ချမ်းသာပြီးတော့ပျော်ရွှင်ရပါလိမ့်မယ်။အိုးအိမ်နေရထိုင်ခြင်းအစ်စ်ဝင်တက်ပါတယ်။ကောင်းပါတယ်အကျိုးပေးပါတယ်။အိမ်ဆောင်တွေများသာသမီရင်သွေးရတနာရရှိတက်ပါတယ်။လွန်စွာအကျိုးပေးတဲ့သာသမီများဖြစ်တက်ပါတယ်။မိမိကိုလာရောက်ရှင်ပြန်နေတဲ့ကိစ္စတွေရှင်ပြန်အနံ့ယူနိုင်ပါလိမ့်မယ်။
Pidazu Adrian, Shinka Ati Lele Yawalime, Tinya Bikin Tanibio, Ajangang Yangang Yashibi, Ami Mumia Yashivalime, Tinya Yimpun Dimensia, Mesu Tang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  Lele Yashivalime, Sivoye Longanui, Samuel de Achima, Segumi Yamane, Ledre of Samuel de Mare, Ami Mumia Yashivalime, Nangada de Moda Longamia, Lokdamia to Luchata, Matsout de Ami Mumia Yashivalime. တင်မောသားဆာမွေဝက်ဖြစ်စိုးအောင်မြင်ပြီးရာထူးတိုးပြီးတော့ခရီးထွက်ရပါလိမ့်မယ်။တင်ကိုချစ်ခင်သူ၊တင်ကချစ်ခင်သူများနဲ့ရုပ်တရက်ခွဲခွာရကြပါတယ်။အထူးသတိထားရမှာကတော့အနောက်ရှိတဲ့အမျိုးသားများ၊အမျိုးသမီးကိစ္စများနဲ့ပတ်သက်ပြီးတော့အနောက်ရှိဘော်လာတက်ပါတယ်။အထူးသတိထားမှာအာနာမူကြောင့်ခပါတတ်တာတွေဖြစ်တတ်ပါတယ်။လွန်စွာအာနာမူကြောင့်ပြဿနာဖြစ်ရှင်းရတတ်ပါတယ်။ဂတိစကားနဲ့သစ္စာတရ
ဆိုရသောတပါတယ်အစာမီဆေးမီဖြစ်တပါတယ်သူတပါးနေဆုံးအတက်ပြောကတက်တွင်ပြုစားသလိုခန်းစားနေရတပါတယ်အကျိုးပေးတဲ့လုပ်ငန်းတွေကတော့ဂျာရိုနမီအရာအစိုးရဝန်ထမ်းအလုံးနိုင်ငံခြားဒေမိုတာဒေမိုကော်မတီအင်ဂျင်မီအကျိုးဆောင်အထုကုစီကံရေတပ်အလုံများဆက်သုံးစီရောင်းဝယ်ဆိုင်များပြည်ပေါ်ကပစ္စည်းရောင်းဆိုင်များ စားတောက်ဆိုင်လုပ်ငန်းများအထူးအကျိုးပေးအောင်မြင်မှုများရရှိတတ်ပါတယ်အခြေရေးအိမ်အောင်ရေးမှာတော့ကိုယ်အမတ်တကယ်ချစ်မြတ်နိုးနေတဲ့သူကိုကူညီအောင်သွယ်ပေးမဲ့သူရှိပါလိမ့်မယ်မိမိချစ်တဲ့သူနဲ့လက်ချက်ရပါလိမ့်မယ်ထိမ့်မြတ်ရပါလိမ့်မယ်မင်္ဂလာပွဲချင်းချင်းတဲ့ကျင်းပရပါလိမ့်မယ်အိမ်အောင်သည်များမှာလည်းတာသမီရင်သူရတနာရရှိတတ်ပါတယ်ကိုယ်အပေါ်လွန်စွာကောင်းမွန်တဲ့အိမ်အောင်ဘက်အပ
ကျွန်တော်တို့ရဲ့အစောင်းကမြန်ဆောင်ရတဲ့အချိန်မှာထို့အယောင်တွေကိုဝတ်ဆင်ပြီးတော့ထို့အယောင်တွေအများကြီးပါတယ်ပစ္စည်းအသုံးဆောင်တွေကိုဆောင်သွားခြင်းပြုလုပ်နိုင်ပါတယ်အကျိုးပေးတဲ့နံပါတ်တွေနဲ့နေ့ရက်တွေမှာယခုနေ့အတွင်းတိကျနေတဲ့ခွန်ကဏ္ဍကမိတ်ဆွေအတွက်ကံကောင်းစေတဲ့အကျိုးပေးကဏ္ဍဖြစ်ပါတယ်ဒုတိယကံကောင်းစေတဲ့ကဏ္ဍမှာတော့ 100%အောင်မြင်မှုများရရှိတတ်ပါတယ်။ကံကောင်းစေတဲ့အဆောင်နဲ့ရည်ရွယ်ကတော့တနင်္လာသားသမီးများအတွက်အချိုးပေးကောင်းတဲ့ရည်နာဟာကြောက်စိမ့်မဲ့ဖြစ်ပါတယ်။ထိုရည်နာကိုဝတ်ဆင်မဲ့ဆိုရင်ထူးထူးခြားခြားပွင့်လန်းခြင်းကိုရရှိပါလိမ့်မယ်။ဝင်းနေရောက်တိုင်းရောက်တိုင်းမြတ်စွာဘုရားကိုကြားစံချက်ကပ်လို့ပြီးတော့ဆုလိုရာဆုကိုတောင်းနိုင်ပါတယ်။ကံပွင့်လက်ပွင့်စီရင်အတွက်စပေပန်းများကိုကျွေးပကံထဲမှာ
ဒီနေ့ကျွန်တော်တို့ရဲ့ဇာတ်ကြောင်းချက်ရိုက်ပါအမြန်ရောက်ထွက်အမြန်ရောက်ထွက်ဟုပြောဆိုပြီးတော့ရရပါလိမ့်မယ်ဆက်လက်ပြီး2021အတွင်းအင်္ဂါသာသမီများအတွက်ကြားလာတဲ့တာဝန်နိမိတ်တွေကတော့မေရိုဂျီနိမိတ်ရဲ့ကျေခွန်နဲ့ပွင့်နိမိတ်ရဲ့ဒါတာထွက်ကတရက်ဖူးရဲ့ဆိုပြီးဖြစ်ပါတယ်ဒါကြောင့်အင်္ဂါသာသမီတွေဟာကျေခွန်နဲ့ထောင်းနဲ့ဆက်တခုနဲ့အတွင်းပညာရှိများရဲ့တွင်တွင်
Mimi Yaya Atong Chame Suye, Tinye Bawaha, Mocha do that in Amin Chino Yashiwale, Winsing at the Go Yashi Dabi, Winsing at the Ma Missu at the next Sanya Tabare, Along Male, do that in Amin Chin, Jaru Dojin Yagoya Chinui, Shibale, Tambo Along Emdenzi Mara visit Ku Wanawale, Wijin Windole, Mimia Tababu, Malu Adet Yarima, Akong Adam Yani Tabare. ပညာရေးနဲ့ပတ်သက်ပြီးအထူးကံကောင်းပါမယ်။စာမွေးဝဖြစ်စုအောင်မြင်ခြင်း၊အကျိုးပေးတဲ့သင်တန်းတရားခြင်း၊နိုင်ငံသားပညာတော်သင်၊တောရာခြင်းများမဟုတ်ချဖြစ်တတ်ပါတယ်။နိုင်ငံသားကလည်းအလိုမျိုးကောင်းနေပါတယ်။ငရဲ့သူများအဖို့မျှော်လင့်လျက်အကျိုးစားလေးအားထုတ်နေတဲ့ကိစ္စများမျှော်လင့်ချက်အတိုင်းအောင်မြင်ပါလိမ့်မယ်။ဆွေမျိုးမိဘတို့ရဲ့အကူအညီထောက်ပံ့တွေကိုရရှိတတ်ပါတယ်။အမွေရရှိရာရှိမယ်
ကျောင်းရံကိုက်ချင်းအထိုင်အထလေးခြင်းများဖြစ်တတ်ပါတယ်အနေထိုင်အသွားလာအစားတောက်ဆင်ခြင်းမှာအကျိုးပြည့်လုပ်ငန်းတွေကတော့
ကျွန်တော်နာမည်အရာကုံရောင်းကုံဝင်လုပ်ငန်းကုံစုံလုပ်ငန်းနဲ့လျှက်စစ်ပြီးစီဆိုင်ပွဲစားအပွဲရုံလုပ်ငန်းစင်တင်တည်ခိတန်းနဲ့စားတောက်ဆိုင်အနေခန်းလုပ်ငန်းများအလှပြင်ဆိုင်လုပ်ငန်းများအထူးကြိုးပေးပြီးတော့အောင်မြင်မှုများရရှိတတ်ပါတယ်အခြေရေးအနေအထားမှာတော့အခြေကြီးသလိုအမျက်ကြီးရသောကံကြမ္မာဖြစ်ပါတယ်ဒေဟာဒေါသကြီးခြင်းအမျက်မှန်ကြီးခြင်းကြောင့်ချစ်သူအပေါ်ရုတ်တရက်စိတ်လိုက်မ
Muri, Piata Bare, Inam Benele, Lanque Madame Piata Bare, Lazant the Niam of Wawane, Yungtin Zanti Matimi Vasine, Chusindo at Chigu, Gotan the Yane at Yam Susi Bane. เตรียมด้วยอจุบิได้อย่างนี้หาซื้อเองอวายอัญญูอย่างเนี่ยอัปยาอย่างนี้ไปဖြစ်ပါတယ်ရေးကြည့်တဲ့လုပ်ငန်းဆောင်တာဆောင်ရွက်တဲ့အချိန်မှာထို့အယောင်တွေကိုဝတ်ဆင်ပြီးတော့ထို့အယောင်တွေပါတဲ့ပစ္စည်းအသုံးဆောင်တွေကိုဆောင်သွားခြင်းမျိုးပြုလုပ်နေပါတယ်အจุบิတဲ့နံပါတ်မှာယခုနှစ်အတွင်း၃ခန်းနဲ့ခွန်ခန်းနဲ့မဖြစ်ပါတယ်မိတ်ဆွေအတွက်ကံကောင်းစေတဲ့အจุบิခန်းနဲ့ဖြစ်ပါတယ်ဒုတိယကံက
ကောင်းစီတဲ့အဆောင်နဲ့ရေရရာတွေကတော့အင်္ဂါသတိများအတွေ့အကျိုးပေးကောင်းတဲ့ရေရရာဟာဥဒ္ဓဖျားပဲဖြစ်ပါတယ်ဥဒ္ဓဖျားရဲ့နောက်ဝိစင်မယ်ဆိုရင်ထူးထူးခြားခြားပွင့်လန်းခြင်းတွေရရှိပါလိမ့်မယ်ဖျားရှင်အားလက်ဖက်ရည်နဲ့မုံမကြာခဏကလုပြီးတော့လူရဆုကိုဆူတောင်းနိုင်ပါတယ်ကံမွေးလက်ပွင့်စေဝရအတွေ့လေမန်းတစ်ချက်ထဲမှာရွက်လာပန်းကိုထည့်ပြီးဖျားမှလူပါရောင်းထွက်စေခြင်းနဲ့
ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဖုန်းတော်ကြီးနမိတ်ရဲ့ကျေပွင့်နှစ်ပွင့်ရဲ့ရှင်ပြန်ထမြောက်နမိတ်ရဲ့ဖြစ်ပါတယ်။ဒါကြောင့်ဗုဒ္ဓဟူးသားသမီးတွေဟာယခုနှစ်ထောင်နှစ်စက်တခုနှစ်အတွင်းမှာဆိုရင်မိတ်ဆွေအစ်စ်ပတ်ဝန်းကျင်အစ်စ်တွေနဲ့ဆက်ဆံပြီးတော့အဆင်ပြေတဲ့အချိန်ကာလပဲဖြစ်ပါတယ်။မိမိရဲ့အကျိုးကိစ္စများထဲအများရဲ့အကျိုးကိစ္စကိုတည်ပို့
ကျွန်တော်တို့ရဲ့အစီအမပြေမှုတွေကိုမိမိကိုယ်တိုင်ဦးစီးဦးဆောင်ဖြေရှင်းရကြပါတယ်ကာလကြာရှည်ထင်းကိုကြံ့ကြံ့နေတဲ့အခက်အခဲပြည်လည်မှုတွေပါရရှိပါမယ်နေ့မြုပ်နေတဲ့ငွေကြေးတွေပြန်လည်ရရှိပြီးနိုင်ငံသားခရီးနဲ့ပတ်သက်တဲ့ထူးခြားတဲ့အောင်မြင်မှုတွေလည်းရရှိပါလိမ့်မယ်အရောင်းဝယ်လုပ်ငန်းတွေနဲ့ပတ်သက်ပြီးလုံဆောင်အကျိုးမြတ်ရရှိပါလိမ့်မယ်ဆုံးရှုံးမှုများနေတဲ့လုပ
Mimi Kuranay, Father Yemia Lopi, Saint Samu Yashi Valime, Retan Kimia Treya Valime, Shetani Mujiki San Ripian Levi, Leba Lamalime, Shawia Bisiri, Pobia Valime, Mujimia Pian Lemuyabi, Quakoni let me thousand when Lepian Sundry met a chain with Pibare, Ajayago, Mimi got me dust in Natabi looks on Beta Mujang, Ami Mumia Sawyashi Valime. အထူးသဖြင့်ထားရမှာကတော့အရေးကြီးတဲ့ဆာရွက်စာတန်းလက်မှတ်ရေးထိုးရမှာအထူးပြုဆက်ရပါမယ်ပစ္စည်းများပြောင်းရှင်းတတ်ပြီးကျန်းမာရေးမှာဆိုရင်ဦးရောင်ချင်းလေးနာရောဂါဖြစ်ခြင်းတို့ဖြစ်တတ်ပါတယ်မိမိဘဝချင်းအနည်းရှိလူတွေကြောင့်စိတ်အနှောက်အယှက်တွေကြုံတွေ့ရတတ်ပါတယ်အလောက်ကံကျန်စီတွေပထမတစ်ချိန်ဆုံးရှုံးမှုများကြုံတွေ့ပါလိမ့်မယ်စိတ်ဓာတ်မကြောင့်ပဲဆက်လက်ကြိုးစားအားထုတ်မယ်ဆ
ရှာဝေးပစ္စည်းပို့ဆောင်သောလုပ်ငန်းများပြည်တွင်းပြည်ပကတွင်းကုန်လုပ်ငန်းများစာအုပ်စာပေထုတ်လုပ်ဖြန့်ချိရေးလုပ်ငန်းများဘာသာရေးစင်တူရုပ်ထုပ်ပကြီးကားရောင်းဝယ်ရေးလုပ်ငန်းများကလေးကစားစရာပစ္စည်းအယောင်ဆိုင်များအစားအဦးစောင့်လုပ်ခြင်းကန်ထရိုက်လုပ်ငန်းများတက်တာပရိဘောကလုပ်ငန်းများအထူးအကျိုးပေးအောင်မြင်မှုများရရှိကြပါတယ်အခြေအနေနဲ့အင်ကြောင်ကြီးကတော့ ““     　                         ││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 
ဒီနေ့ကျွန်တော်တို့ရဲ့ဒီအကြောင်းစီတဲ့ခဏဟာဆိုရင်22နှစ်နဲ့24ဖြစ်ပါတယ်။မိမိအလောက်ကအကျန်စီကြီးကြီးမားမားဆောင်ရွက်တဲ့အချိန်မှာမျိုးမှာဆိုရင်ဒီရက်တွေကိုပြုလုပ်မယ်ဆိုရင်အထူးပင်အောင်မြင်မှုများရရှိတတ်ပါတယ်။ကံကောင်းစီရဲ့အဆောင်နဲ့ရေရာတွေကတော့ဗုဒ္ဓဟူးသားသမီးများအတွက်အကျိုးပေးကောင်းတဲ့ရေရာဟာပလဲပဲဖြစ်ပါတယ်။ပလဲကိုဝတ်ဆင်မယ်ဆိုရင်ထူးထူးခြားခြားပွ
ကလူပူစောပြီးတော့ဆူတောင်းပေးရပါလိမ့်မယ်။ရောင်းထွက်စေခြင်းနဲ့ပစ္စည်းများရောင်းထွက်စေရင်အင်ဂျင်ရွက်ဒုံမဟုတ်အင်ဂျင်ခိုင်းဖြင့်20တစ်ချက်ရိုက်ပြီးတော့မြန်မြန်ရောင်းထွက်မြန်မြန်ရောင်းထွက်ဆိုပြီးတော့ပြောဆိုရပါမယ်ဖြစ်ပါတယ်။အခုဆက်လက်ပြီး2024အတွင်းကြာသပတေးသာသမီများအတွက်စရောက်လာတဲ့တာရုံနမိတ်တွေကတော့ရွှေကျယ်ဖွင့်နမိတ်ရယ်၊ဓာပရင်နမိတ်ရယ်၊ ဒုစရဲ့ကြောင့်နမိတ်ရယ်ပဲဖြစ်ပါတယ်။ဒါကြောင့်ကြာသပတေးသာသမီတွေဟာယခုနှစ်ထောင်နှစ်ဆယ်တခုနှစ်အတွင်းဘဝဒုတက်လမ်းများစွာရရှိမဲ့အချိန်ကာလပဲဖြစ်ပါတယ်။စီမံကိန်းချပြီးအပြည့်အဝလုပ်ဆောင်မယ်ဆိုရင်လုပ်ငန်းကမအောင်မြင်မမျှော်လင့်တဲ့အလုပ်ကပိုပြီးတော့အဆင်ပြေအောင်မြင်သွားတတ်ပါတယ်။အလုပ်ကိန်းနဲ့ပတ်သက်ပြီးသင်တန်းတစ်ခုတက်ရပါလိမ့်မယ်။ဒီနေ့အတွင်ငွေကြေးကိ
ားတယ်။ဒီနေ့အတွင်းအလုပ်ကအခွင့်အရေးစီးပွားရေးလုပ်ငန်းတွေတည်တည်တသာအဆင်ပြေပါလိမ့်မယ်။အောင်မြင်မှုများလည်းရရှိပါလိမ့်မယ်။ကိုယ်အလိုရှိနေတဲ့ငွေကြေးအကူအညီတွေကိုကမတောင်းဘဲနဲ့လာရောက်အကူအညီပေးအပ်ခြင်းတွေခံရပါလိမ့်မယ်။စိတ်ချမ်းသာပျော်ရွှင်မှုများရရှိပြီးမင်္ဂလာရှိတဲ့အလူမင်္ဂလာကိစ္စတွေပေါင်းကြုံရပါလိမ့်မယ်။အကျိုးပေးတဲ့လုပ်ငန်းတွေကတော့တာရောနမိတ်အရာနိုင်ငံခြားခီးတွားလုပ်ငန်းများ၊ငွေလွှဲလုပ်ငန်းများ၊စိုက်ပျိုးရေးနဲ့စိုက်ပျိုးရေးပစ္စည်းအယောင်းဝယ်ရေးလုပ်ငန်းများ၊လေကြောင်းနဲ့လက်မှတ်ရောင်းအယောင်းဝယ်ရေးလုပ်ငန်းများ၊အွန်လိုင်းအယောင်းဝယ်ရေးလုပ်ငန်းများ၊ပစ္စည်းပို့ပေးတဲ့လုပ်ငန်းများ၊အင်ချဲစီယိုဆောက်လုပ်ရေးလုပ်ငန်းများ၊တရက်စီပစ္စည်းလုပ်ကိုင်နေတဲ့သူများ၊ခေါင်းရက်ပြတ်ထူး၊ဈေးရောင်းသူများအထူးအကျိုးပေးအောင်မြင်မှုများရရှိပါလိမ့်မယ်။အထူးသတိထားရမှာကတော့ခင်မင်းနဲ့ဆွေမျိုးတွေနဲ့ခွဲခါရတတ်ပါတယ်။မိသားစုနဲ့အဆင်မပြေဖြစ်တတ်ပါတယ်။သူတစ်ပါးအတွေ့အာမခံပေးခြင်းချင်းငါပေးခြင်းကူညီပေးခြင်းများမပြုလို့ရပါဘူးပြုလုပ်တဲ့အချိန်မှာစိတ်မောလူမောဖြစ်ရတတ်ပါတယ်မမျှော်လင့်တဲ့ပြဿနာများရုတ်တရက်ကြုံလာတာကြောင့်မို့ဘဝခီးအတွက်ရှစ်ဆက်ပြီးရှောက်လန်းလို့စိတ်ကုန်ခန်းသွားတတ်ပါတယ်အလိုလိုနေရင်းစိတ်တက်ကြနေတတ်ပါတယ်အာတင်ထားပါတကောင်ကျော်ပါကအာယုံတက်စမြဲဆိုတဲ့စကားကိုမှတ်သားပြီးတော့ကြိုးစားပါမဝေးတော့တဲ့ခီးအစုံမှာပန်းတိုင်ကိုမြင်နေရပြီဖြစ်ပါတယ်အဆုတ်ပွခြင်းအေးပတ်ခြင်းဖြစ်တတ်ပါတယ်စေထူမတတ်တာကြောင့်တည်တည်ချာချာကုသမှုကိုခံယူပါအချင်းရဲ့အိမ်တော်ရင်မှာတော့တင်းရဲ့ချစ်သူတင်းရဲ့အိမ်တော်ဘက်ကမကြခဏစိတ်ကောက်ပါလိမ့်မယ်အကြောင်းမရှိဘဲနဲ့ကိုစိတ်ကောက်နေပါလိမ့်မယ်တင်းကအနိုင်မျိုးပါနဲ့ချုံမလိုက်ပါပြန်ပြီးတော့အဆင်ပြေသွားပါလိမ့်မယ်တင်းရဲ့အတွက်ရဲဘော်ရဲမနဲ့တူတဲ့ဘဝဖော်မှုကိုဆုံတွေ့ရပါလိမ့်မယ်တင်းရဲ့အခက်ခဲကိုဝိုင်းဝန်းကူညီပေးမဲ့ချစ်သူဖြစ်နေပါလိမ့်မယ်တင်းရဲ့အောင်မြင်မှုဟာသူ့ရဲ့အောင်မြင်မှုမျိုးဖြစ်နေပါလိမ့်မယ်စေချင်းဆက်သွယ်နေတဲ့သူဖြစ်ပြီးအလုတ်ကန်အတူရည်ရွယ်ချက်ရည်မှန်းချက်အတူချစ်သူဖြစ်တာကြောင့်ခွန်အားလည်းရရှိတတ်ပါတယ်။မိမိကသစ္စာရှိမှသာချစ်သူကသစ္စာရှိပါလိမ့်မယ်။အကျိုးပေးကောင်းတဲ့အကြောင်းဟာဆိုရင်အပြာရောင်မိခိုးရောင်အမဲရောင်အစိမ့်ညင်ရောင်တွေပဲဖြစ်ပါတယ်။အရေးကြီးတဲ့လုပ်ငန်းဆောင်တာများဆောင်ရွက်တဲ့အချိန်မှာထိုအရောင်တွေကိုဝတ်ဆင်ပြီးတော့ထိုအရောင်တွေပါတဲ့ပစ္စည်းအသုံးဆောင်တွေကိုလည်းစောင့်သွားခြင်းမျိုးပြုလုပ်နိုင်ပါတယ်။အကျိုးပေးတဲ့နံပါတ်မှာယခုနှစ်အတွင်းငါးခဏနဲ့ကိုခဏကမိတ်ဆွေအတွက်ကံကောင်းစေတဲ့အကျိုးပေးကဏ္ဍတွေပဲဖြစ်ပါတယ်။ဒုတိယကံကောင်းစေတဲ့ကဏ္ဍတွေဟာဆိုရင်23နဲ့18ပဲဖြစ်ပါတယ်။မိမိရဲ့အလုတ်ကံကျန်စီကြီးကြီးမားမားဆောင်ရွက်တဲ့အချိန်ခါမျိုးမှာဆိုရင်ဒီရက်တွေကိုလုပ်ပါဆိုရင်အထူးပင်အောင်မြင်မှုများရရှိတတ်ပါတယ်။ကံကောင်းစေတဲ့အဆောင်တဲ့ယရရာတွေကတော့ယန္နာဟာစိန်ဖြစ်ပါတယ်။စိန်ယန္နာကိုဝတ်ဆင်မယ်ဆိုရင်ထူးထူးခြားခြားပွင့်လန်းခြင်းနဲ့ရရှိပါလိမ့်မယ်။ဖျားရှင်ကိုမွေးနေ့ရောက်တိုင်းကြာဆန်ကျော်ကြာဆန်ချက်ကတ်လူပြီးတော့လိုရာစုကိုတောင်းရပါမယ်။ကံပွင့်လက်ပွင့်စီဝင်ရဲ့အတွက်ဝင်းနေရောက်တိုင်းအပြာရောင်အိုးပန်းအိုးတလုံးထဲမှာတပြေပန်းများဝင်နေအောင်ထိုးပြီးတော့ဖျားကိုကတ်လုပ်ပြီးတော့ဆူတောင်းပေးပါရောင်းထွက်စီတဲ့ပစ္စည်းများရောင်းထွက်စီရန်ကစွန်းညို့ငါညို့နဲ့ငါချက်ရရပါမယ်အမြဲရောင်းထွက်အမြဲရောင်းထွက်ဆိုပြီးတော့ပြောဆိုပြီးရရပါမယ်အခုဆက်လက်ပြီးတောက်ကြသားသမီးများအတွေ့2021ခုနှစ်အတွင်းစားရောက်လာတဲ့တာရောနမိတ်တွေကတော့ရွှေကျပွင့်6ပွင့်ဓာဘရင်မနမိတ်ရဲ့ဓာတော်ထက်ကတရဖူနမိတ်ရဲ့ဖြစ်ပါတယ်ဒါကြောင့်တောက်ကြသားသမီးတွေဟာ2021ခုနှစ်အတွင်းဆွေမျိုးများရဲ့ချစ်ခင်မှုကိုခံရပါလိမ့်မယ်။မိသားစုရဲ့ဆွေမျိုးသားချင်းတို့ရဲ့အလင်းမှာထင်ပေါ်ကျော်ကြောင်းမှုများရရှိပါလိမ့်မယ်။လုပ်ကံဆောင်ရွက်နေရတဲ့လုပ်ငန်းတွေတည်ငြိမ်မှုများရရှိလာပါလိမ့်မယ်။ခိုင်မာမှုလည်းရှိလာပါလိမ့်မယ်။စိတ်ချမ်းသာပျော်ရွှင်မှုခံစားရမယ့်နေ့ဖြစ်ပါတယ်။မိတ်ဆွေအပေါင်းအသင်းတို့ပွားလာပါလိမ့်မယ်။
ဆွေမျိုးများမမျှော်လင့်မဲ့အလူအတန်းကြီးကြီးမားမားဆောင်ရွက်ရတတ်ပါတယ်။အင်မတန်ကံကောင်းနေတာဖြစ်ပါတယ်။သူတစ်ပါးကိုပေးကမ်းစွန့်ကြဲရပြီးတစ်ချိန်လုံးပရဟိတအလုပ်တွေနဲ့အချိန်ကုန်နေရပါလိမ့်မယ်။မိမိပိုင်ဆိုင်တဲ့ပစ္စည်းဥစ္စာရဲ့နာပစ္စည်းအလဲအထက်ပြုလို့ရပါလိမ့်မယ်။မိမိရဲ့အဆုံးဖြတ်ချက်ကောင်းမွန်မှုအမှန်ကန်ပါလိမ့်မယ်။ကာလရှည်စွာထင်ငွန်နေတဲ့ရောင်းဝယ်ကိစ္စတွေအောင်မြင်ပြီးတော့အရောင်းဝယ်များဖြစ်ပါလိမ့်မယ်။ငွေကြေးချေငှားခြင်းကိစ္စအောင်မြင်ပါလိမ့်မယ်။မိမိကိုယ်တိုင်လိုအပ်တဲ့ရှာဖွေနေတဲ့ငွေကြေးတွေလည်းလွယ်ကူစွာရှာဖွေရရှိပါလိမ့်မယ်။အလုံမှာနေရာကောင်းရရှိခြင်း၊ခေါင်းဆောင်နေရာတို့ရောက်ရှိခြင်းများဖြစ်ပါလိမ့်မယ်။အကျိုးပေးတဲ့လုပ်ငန်းတွေကတော့တာရော်နမိတ်အရာငွေပေးငွေယူလုပ်ငန်း၊ငွေကြေးချေငှားအတူပေးတဲ့လုပ်ငန်း၊အိမ်ပွဲစားခြံပွဲစားမြေပွဲစားကားပွဲစားစတဲ့အကျိုးဆောင်လုပ်ငန်းတွေတရားသူကြီးရှေ့နေစတဲ့ဥပဒေအကျိုးဆောင်လုပ်ငန်းများစားသောက်ဆိုင်လုပ်ငန်းများတချင်းဆိုချင်းအမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းများစစ်ဖက်ဆိုင်ရာဆေးဘက်ဆိုင်ရာလုပ်ငန်းများစစ်မှုထမ်းအလုပ်ရဲဝန်ထမ်းစတဲ့လက်နက်ကင်အလုပ်များအထူးပင်အကျိုးပေးအောင်မြင်မှုများရရှိတတ်ပါတယ်။အထူးသတိထားရမှာကတော့တင့်ငူသူတပားကအင်ဂျင်နီယာရောက်လာရောက်လှည့်စားခြင်းလင်ညာခြင်းများကြုံရပါလိမ့်မယ်။အထူးသတိထားပါလူသားတိုင်းကိုကိုယ်နဲ့နှိုင်းယှဉ်ပြီးတော့ယုံကြည်လက်ခံခြင်းပြုလို့ရပါဘူး။လူလိန်လူညာများနဲ့အဆုံတွေ့ရတတ်ပါတယ်။မိမိတို့ရဲ့အလုံးမှာမိမိရဲ့အဆုံးဖြတ်ချက်မှာရင်မှုကြောင့်ကိုယ်စိတ်ပင်ပန်းနွမ်းနေရတတ်ပါတယ်။ဆွေမျိုးသားချင်းများရဲ့အလုံးများကိုကိုဖိရင်ဖိလိုက်လံဆောင်ရွက်နေရတတ်ပါတယ်။ငကူဒုက္ခထက်အပေါ်ဒုက္ခတွေပို့ပြီးတော့များနေတတ်ပါတယ်။လူမှုပေါင်းစင်ဆက်ဆံရေးလှုပ်ဆောင်ရမှာဆိုရင်မမျှော်လင့်မဲ့တဲ့အခက်အခဲတွေပေါ်ပေါက်လာတတ်ပါတယ်။ကျန်းမာရေးမှာအကျောင်းနဲ့ပတ်သက်တဲ့ယောဂါ၊ခန္ဓာချင်း၊ခေါင်းကိုက်ချင်း၊မျက်ရည်ကိုက်ချင်း၊မျက်ရည်ပူများကြာချင်းများဖြစ်တတ်ပါတယ်။အခြေရေးအင်အောင်ရေးတို့မှာဆိုရင်အနောက်ရှက်အနေငယ်ပေါ်တတ်ပါတယ်။ဒါပေမဲ့ကြီးကြီးမားမားမဟုတ်ပါဘူး။ရံဖြစ်လိုက်ပြန်ချစ်လိုက်ကာနာဖြစ်ပါတယ်။အနောက်ရှက်များပေါ်ပေါက်လာတတ်ပြီးအကြောင်းမျိုးမျိုးနဲ့လူအမျိုးမျိုးကြောင့်အဆင်မပြေဖြစ်တတ်ပါတယ်။ချစ်သူနှစ်ယောက်တည်းကပြည့်တနာမရှိပါဘူး။အဆင်ပြေနေပါလိမ့်မယ်။ဒါပေမဲ့ဆွေမျိုးသားချင်းကြောင့်တော့လကောင်းလူရင်းတငယ်ချင်းများတော့ကြောင့်လကောင်းမိတ်ဆွေဆရာသမားကြောင့်ပဲဖြစ်ဖြစ်မကြာခဏအဆင်မပြေဖြစ်တတ်ပါတယ်။မင်္ဂလာကိစ္စများဆက်ဆက်ကြောင်းလကိစ္စများပြောဆိုညီနိုင်တဲ့အခါမှာအတိုက်အခံကြုံပြီးမှအဆင်ပြေသွားပါလိမ့်မယ်။အကျိုးပေးကောင်းတဲ့အရာတွေအရဆိုရင်အစိမ်းရောင်အမဲရောင်ညီညူရောင်နဲ့အပြာရောင်ဖြစ်ပြီးအရေးကြီးတဲ့လုပ်ငန်းဆောင်တော်များဆောင်ရွက်တဲ့အချိန်မှာဆိုရင်ထိုအရာတွေကိုဝတ်ဆင်ပြီးထိုအရာပါတဲ့ပစ္စည်းအသုံးဆောင်များကိုစောင့်သွားခြင်းမျိုးပြုလုပ်နိုင်ပါတယ်။အကျိုးပေးတဲ့နံပါတ်မှာယခုနှစ်အတွင်းတက္ကနနဲ့ခွန်ကနန်းဖြစ်ပြီးဒုတိယကံကောင်းစီတဲ့ကနန်းဟာ17နဲ့16ဖြစ်ပါတယ်။မိမိရဲ့အလုပ်ကအကျန်းစီကြီးကြီးမားမားဆောင်ရွက်တဲ့အချိန်မှာထိုရက်တွေကိုပြုလုပ်မယ်ဆိုရင်အထူးမင်းအောင်မြင်မှုများရရှိပါလိမ့်မယ်။ကံကောင်းစေတဲ့အဆောင်နဲ့ရည်ရည်ရာတွေကတော့အကျိုးပေးကောင်းတဲ့ရည်ရည်နာဟာအနဲ့ရောင်ကြောက်ဖြစ်ပါတယ်။ထိုရည်နာကိုဝတ်ဆင်ပါကထူးထူးခြားခြားပွင့်လန်းမှုများရရှိပါလိမ့်မယ်။ဖျားရှင်အားမွေးနေ့ရောက်တိုင်းနွားတို့လက်ဖက်ရည်စီထမင်းတခုခုကတ်လူပြီးလိုရာစုကိုတောင်းပါ။ဒီရည်ရည်ရာကိုလည်းအကြောင်းအကြီးငယ်ကြုံတဲ့အခါတိုင်းမှာဆောင်ရွက်နိုင်ပါတယ်။ကံပွင့်လက်ပွင့်စေဝေးရန်အတွက်စင့်ပန်းအိုးမှာနှီးစီပန်းဝေနေအောင်ထိုးပြီးတော့ဖျားကိုကတ်လူပူဇော်ပြီးဆုတောင်းပေးပါ။ရောင်းထွက်စေခြင်းနဲ့ပစ္စည်းတွေရောင်းထွက်စေရန်ဆက်လက်ရ23ရက်နဲ့23ချိန်ရရပါမယ်။အမြန်ရောင်းထွက်မှုပြောဆိုပြီးတော့ရိုက်ပါ။ဆက်လက်ပြီးစနေသားသမီးများအတွက်ကြားရောက်လာတဲ့တာရောနမိတ်တွေကတော့ပန်းထက်ထားတဲ့ခွက်ပလား6လုံး၊မြင်းစီရက်မဲ့ရဲ၊ကျဲရှိပွင့်နမိတ်ရဲဖြစ်ပါတယ်။ဒါကြောင့်စနေသားသမီးတွေဟာယခု2021ခုနှစ်အတွင်းမိတ်ဆွေအပေါင်းအသင်းများတို့ပွားလာပါလိမ့်မယ်။မိသားစုဆွေမျိုးသားချင်းများကမိမိကိုအားကိုးယုံကြည်ရမယ့်အနေအထားမျိုးရှိလာပါလိမ့်မယ်။တနင်္ဂနွေဗုဒ္ဓဟူးမွေးဖွားတဲ့သူတွေကြောင့်အကျိုးအမြတ်ရရှိတတ်ပါတယ်။အကျိုးရှိတဲ့စကားအဖိုးတန်တဲ့စကားတွေပြောဆိုအောင်မြင်မှုများရရှိပါလိမ့်မယ်။စာပေကိတပတိအမှုပညာလုပ်ငန်းများတိုးတက်အောင်မြင်မှုများရရှိနိုင်ပါလိမ့်မယ်။တသမီများကြောင့်မိဘများကုန်တက်အောင်မြင်ပါလိမ့်မယ်။ခရီးတွေသွားရင်မှတ်မှတ်ရရမိတ်ဆွေတင်များတို့ပွားလာပါလိမ့်မယ်။လုပ်ငန်းကောင်းမွန်ခြင်းအကြီးအကဲများရဲ့ချီးမြှောက်ခြင်းခံစားရပါလိမ့်မယ်။လုပ်ငန်းတင်များဆောင်ရွက်လုပ်ကံမယ်ဆိုရင်ကြီးကြီးမားမားလှုပ်ဆောင်ကြံစည်တင်ပါတယ်။အောင်မြင်မှုများရရှိတတ်ပါတယ်။ရရှိလုပ်ငန်းများကိုပုံမူပြီးတော့ဦးစားပေးလုပ်ကံတင်ပါတယ်။ရေကိုမောင်နှမချစ်ချင်ရင်းနှီးမှုရရှိပါလိမ့်မယ်။တင်ဟာအောင်မြင်မှုလမ်းကြောင်းပေါ်ကိုရောက်နေပြီဖြစ်ပါတယ်။ဒါကြောင့်လမ်းလွဲမတော်အောင်အထူးပင်ကူဆိုက်ရပါမယ်။မကောင်းတဲ့ဥပဒေနဲ့မလုပ်ကင်းတဲ့ကိစ္စတွေ၊ဖြက်လန်းစည်းဝါးရေးလုပ်ငန်းတွေ၊လွန်စွာအပြော့မဲ့ခြင်းများမလုပ်မိပဲရှောင်ကျဉ်တင်ပါတယ်။ကိုပိုင်ငွေ၊ကိုပိုင်ကြိုးစားအထောက်မှုနဲ့အောင်မြင်ခြင်းတို့တက်ချင်းဖြစ်မဲ့အချိန်ဖြစ်တာကြောင့်အင်တိုက်အားတိုက်ကြိုးစားအထောက်တင်ပါတယ်အကျိုးပေးတဲ့လုပ်ငန်းတွေဟာဆိုရင်တာရွန်နမိတ်အရရွှေပရိငွေပရိပကြီးပဖူးစားတဲ့လက်မှုပညာလုပ်ငန်းများစောက်လုပ်ရေးလုပ်ငန်းများအဝတ်အစားဒီဇိုင်းဆွဲခြင်းအလုပ်ပန်းနဲ့အလှပစ္စည်းများရောင်းဝယ်ခြင်းအလှပြင်ဆိုင်များခြေသက်လက်သက်ပြင်ဆင်သောဆိုင်များအထူးပဲအကျိုးပေးအောင်မြင်မှုများရရှိတတ်ပါတယ်
अठू दरी ठाया मागा रो ते अलो गु तू डभा असाइन बोला टावा भे अन्ना अशे अगले मैं बोटर पारे टावी मैं सुन जम शिवाबू ये को मनोमा मिधा सूर्य चामा सही वन घर से आ रही मम्योले में पोपा लौटे पारे क्या रूर से इना रूर से गो अट नाइजों थे माँ जोटी अली रूर आउ से छे गाँव मुझे गाँव गाय छिम छिटा पारे अलो गु लोन सो अलो कहना चा जमा ये ठीक है ना मारे ऐसा अता अच्छे में मैं छिटा पारे तू रहा हो यूं जी भी रो टंबू जी बेसी रे आया लाइ छे मुझे मैं छे हाला छे अठू तरी बी आवा में अच्छे इना ने पता भी रो तू रहा प्यो सूर्य सका वो यूं जी माने मिम्मी या को मैं अति ने दा सिंधा रुको मा अच्छे इना रो मा इच्छा दया मु शिवा रे टिया ने टिया अभी यू मिया टावा ले में सिचा ना मु प्यो शिव मिया शिया ले में कंग गांव ने अच्छे लो प्यो रो या वाले तीन ये बवा खी बो का तीन वो टंबू जी ले सामिया ले सामी वाले में बवा ये यू जे यी मैं जे जी मारे चितु गु या शी था जिन पी बाने तन दे या जा असे में भी पी बाने तन दे या मा था बाने इजन दाया आउं जू जा आठो बा अचो भी गांव ने या मा खैन या अनी या बन या ने अवा या ने पी बाने ये जी दे लुंगा सांडा रे लो सांडे अचे मा ठो या ने गो वो से भी जो ठो या ने बारे भी सी दों सांडे गो सांडा जे म्यू भी लो ने मारे अचो भी दे नंबर मा यू ने अट्वे लेक ने गो गे ने मे सू अट्वे कंग गांव से अचो भी गे ने पी बाने दुटिया कंग गांव से रे खेन ने गारो नसे ने नसे को पी बाने मिमी ये अलो गाइन जेंसी जी जी मा मा सांडे दे अचे खा म्यू मा सू यी ठो या ट्वे गो भी लो बा का अठो भी आउ म्यू म्या शी ट बाने कंग गांव से रे सांडे ये रिया हा अचो भी गांव ने ये रिया अवा यांग से पी बाने ठू ये नागू सिमा का ठू ठू चाचा पुन मुमिया या शिवा ले में फिया सिंगूले मुनि यावटा यावटा चंगी टख ये नुई चंग टख का लुबी लुया सू टाउ नहीं मारे टी ये रारो अचाउ जिंग चुना रहा है सामिया नहीं मारे कम पुन ला पुन सिंह पुन अट्वे पंगो अति डलो मा ओम यो यो ला पन मे मे वा म्या वुनि आउ ठू भी लुबा अलो जुवे माले था नहीं मारे यांग ठू से जिने पी सी रुई यांग ठू से ये ले पन को यो ने को चे या वा में अन्या यांग ठू सू भी जो या वा में